အားလုံးပဲမင်္ဂလာပါကျွန်တော်ကဒီနေ့လက်ပံပြားချက်ကျော်ကြော်ကျွေးมาဖြစ်ပါတယ်အိမ်ရမိသားစုအတွက်လက်ပံပြားချက်ကျော်ကိုကြော်ကျွေးရင်းနဲ့ဈေးထဲမှာမြန်မာကျပ်လေးတစ်ကောင်ဝယ်လာပါတယ်လေးချမ်းချမ်းလာပါတယ်အဲပို့တဲ့အယိုးလေးတွေကိုတော့ကျွန်တော်ချစ်စော်ကားသီးအကြောင်းနဲ့ဟင်းရင်လုံးมาဖြစ်ပါတယ်လက်ပံပြားချက်ကျော်လို့ရတာလွယ်လွယ်လေးပါအဲဆက်လို့လည်းကောင်းပါတယ်ကျွန်တော်မြန်မာချက်ကျော်တစ်မျိုးပေါ့နော်အဲ့တော့ကျွန်တော်အတူချက်ကြည့်အောင်ဒါကကျွန်တော်ရဲ့မီးဖိုကြောင့်တစ်လေးဖြစ်ပါတယ်မီးဖိုကြောင့်တစ်လေးမှာနည်းနည်းပြန်ပြင်းနဲ့ရှိုင်းလာတာပါနည်းချင်းချင်းလေးနဲ့တက်တက်ရဲ့လေးပေါ့နော်တနန်းမိဖို့ကြောင့်လေးဖြစ်ပါတယ်ကြားတာပါကောင်းပြီကျွန်တော်တို့ချက်ဗမာချက်လေးကောင် sorry ကျွန်တော်တို့မြန်မာချက်တကောင်လေးပိုင်းပိုင်းနားလေးအရင်ဆေးလိုက်အောင်မယ်ဆေးပြီးသွားရင်တော့ကျွန်တော်တို့ဂျင်းနေချက်သွန်ဖြူတွေထောင်းတဲ့အားလေးနဲ့ကျွန်တော်တို့နည်းနှက်ထားမယ်ရေခဲတရမှာ3နာရီလောက်နဲ့ထက်ထားမယ်စားနဲ့တကြာ2မျိုးတည်းပဲသုံးမယ်ကျွန်တော်အားလေးကြည့်လိုက်အောင်ချက်သွန်ဖြူလေးကျွန်တော်တို့အရင်ထောင်းမယ်ချင်းလေးနည်းနည်းလေးထောင်းမယ်ချက်သွန်ဖြူနဲ့ချင်းလေးကိုကျွန်တော်ချင်းညက်သွားတဲ့အထိကျွန်တော်ရေလေးနည်းနည်းလေးထည့်ထောင်းတယ်ထောင်းထားတဲ့ချက်သွန်ဖြူနဲ့ချင်းအရေလေးကိုညှိပြီးတော့နေပေးမယ်စားလေးကလက်ဖေးစုံလေးနဲ့ကျွန်တော်နှစ်စွန်းလောက်ထည့်မယ်တစုံဝက်လောက်ပဲထည့်ပါမရပါဘူးတစ်ခေါင်းပါနော်ပမာကျလေးတစ်ခေါင်းတခြားကတစ်ဖေးစုံနဲ့နှစ်စုံထည့်ပါအားလေးကိုကျွန်တော်အရသာရှိအောင်နေရာနှံ့အောင်နေပေးမယ်ကျွန်တော်ဂျင်းနဲ့ကျွတ်တူမျိုးပဲဒီဟိုနောက်မှတက်တက်ထက်ကြုံမယ်ကဒီမှာမထဲတော့ဘူးချက်သားနေနဲ့နေနဲ့အမိခဏပြတ်သွားပါတယ်မိလိုက်ရင်ပြန်ပြီးတော့ရိုက်ပေးပါမယ်အခုလောဆယ်ရေခဲတဲ့တိုင်းမှာကျွန်တော်မီးလာရဲ့အထိဆိုရင်တော့2နာရီ3နာရီလောက်တော့နှက်ထားမှာပေါ့နော်။အဲပုံမှန်ဆိုရင်လည်း3နာရီလောက်ကြက်သားကိုနင်းနှက်ပြီးတော့ထည့်တိုင်းကောက်ပါလေ။ကြွတွေ့ပါမယ်။ဒါလေးကဒီမြန်မာကျက်မှာပါတဲ့ကျက်ရိုးလေးနဲ့ကျက်သမှုချင်းလေးနဲ့အရင်ဆုံးပြုတ်ထားဖြစ်ပါတယ်။ဒီကြောင်နောက်ကျရင်တားမှုလေးစားတကြလေးနဲ့ပုံမှန်လေးပဲ။အဲမီးလေးထွန်းနေတဲ့လင်းဝပုံမီးလေးနဲ့အဲခဏကျွန်တော်တို့လက်ပံပြားချက်ကျော်မကျော်ခင်လေးချက်ရိုးလေးပါဗျာချက်ချက်အောင်နှစ်ချောင်းရမယ်ခေါင်းတစ်ခေါင်းဒေချောင်းအဲချက်သေးချက်မြည်လေးပေါ့အဲလေးတို့တည်တော့မှဖြစ်ပါရဲ့ဒါပြီးရင်စားကြရရတာမှုလေးနဲ့ဆိုရင်ဟင်းညိုတစ်ခွက်ရပါပြီဒါပြီးအဲလက်ပံပြားချက်ကျော်3နာရီလောက်နှံ့မယ်3နာရီလောက်နှံ့ပြီးတော့ကျော်ပါမယ်အဲချင်းစော်ကားဒီနဲ့ချက်ရိုးလေးနဲ့တင်မဟင်းကြီးကျွန်တော်ကရတာသားမုတ်စားတကြအညာထည့်ပွားကြီးထည့်ပြီးတော့ရှင်စကားသီးချင်းချင်းလေးတောင်းဝင်ဖြစ်တဲ့အတွက်56ဖက်ပေါ့နော်ရှင်စကားသီးရေစိမ်းနားရလေးအဲဒါလေးပိုချင်းချင်းတော့ပိုထည့်ပါဗျာနော်အဲ့မှာချင်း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 လေးနဲ့ကြက်ပြုတ်ရေးလေးရိုးချင်းချင်းလေးပဲအဲမွေးကျင်ရုပ်သီးလေးတွေပါလေးထည့်ထည့်လို့ရတယ်ဒါပြီးဆိုတော့ကျွန်တော်တို့နေနဲ့ထားတာတော့မိလာတာစောင့်နေနေ3နာရီလောက်တော့မစောင့်နိုင်တော့ဘူးဒီမီးလေးထွန်းလေးနဲ့ပဲကြက်သားကြော်ရအောင်ကျွန်တော်တို့အဲဒီမှာကျွန်တော်ရိုက်ကူးကြီးကိုသူတို့လုပ်နေပါတယ်ဒီမီးလုံးလေးနဲ့ပဲ
အဲ့ဒါချသားကြုံမယ်ဆိုတော့နောက်တစ်ထည့်ဥတလုံးကြည့်လိုက်အောင်ကျွန်တော်ကအသားအားကြိုးတဲ့ခါကျရင်ဘာပဲကြော်ကြော်ဒဲဖို့နည်းနည်းပူအောင်ထားရပါတော့နော်အဲ့ဘောင်းစီထည့်မယ်အစီယမ်မပူခင်ပါနော်တက်ကြော်အဲ့မကြောက်ချက်ပါဟမ်တပန်းနင်းနေထားလေနော်ကျွန်တော်လေးကျွန်တော်ဖြည်းဖြည်းချင်းထည့်ကြောင်းစီအီလေးနဲ့ပဲကြောသွားမှာနော်လမပြားချက်ကြောတော့ဒီချက်ပုံပြရတာကောင်းတာပေါ့နော်အာစသားရဲ့လက်ဆက်မှုညတော့မြန်မာချက်လေးပေါ့အဲအိမ်ချက်လေးအိမ်ချက်လေးကြောတဲ့ဟာကြခြူတာပေါ့လမပြားချက်ကြောကျွန်တော်လေ့လာကြည့်တဲ့အခါကျမှဟိုသူတို့စားပဲတုံးတယ်တုံးတော့အများကြီးပါမတုံးဘူးနော်အာဒီမှာဆိုရင်ကျွန်တော်လမပြားချက်ကြောပုံစံလိုက်ကြောတာအစစ်ကြီးရလို့မဟုတ်ဘူးနော်ကိုကြိုက်တယ်လို့ကိုကြောတာပေါ့ဗျာစားကောင်းအောင်ပေါ့အဲတော့15မိနစ်လောက်ကြောဝိုင်းတော့ဒီအမိထားလေးရပြီဒီပြပဲအဲရေးလေးအထဲထီကိုအေးစိန်ကြော်တာပေါ့နော်အဲကြော်လို့ပြီးသွားပြီဆိုမီးတင်ပြီးတော့အေးစစ်ထုတ်ပေါ့အဲတော့အပြင်မှာကျတော့မြောင်လေးတက်လာမယ်တကြားပါရဲ့အတွက်နောက်တော့အထဲမှာတော့နင်းနီးအီလေးနဲ့စားကောင်းတာပေါ့နော်စီစိန်ပြီးတော့ကြော်သွားတာပေါ့ဗျာဒီစီပြန်သုံးလို့ရပါတယ်နော်အဲကာလာလေးလည်းလှပါသေးတယ်အန်ဒီကပြပြပါဟမ်သွားပါ ಬಿ စားကောင်းကြပါသေးလားမိဟပြရတယ်ကိုကိုလေမိပြနေတော့လေရသလိုလေးနဲ့ရသလိုကြောလိုက်တာပါဗျာကျွန်တော်ကစပုံမှုတွေဆိုတော့မရှိရှိရဲ့နီးလန်းလေးနဲ့အကောင်းဆုံးဆင်ပြောင်းလောက်ပါတယ်အားလုံးပဲတက်တာပါကျွန်တော်နောက်ထပ် vlog ဒီနေ့ကျွန်တော်ပြန်တွေ့ပါမယ်ဒီနေ့တော့ဒီလောက်ပါဗျာ